မကြခင်မှာကလေးဖေးဖြစ်လာတော့မှာမို့လို့ဝမ်းသာစွာနဲ့ပရိသတ်တွေကိုပြောပြလာခဲ့တဲ့တရုတ်ဆောင်အောင်မင်းခန့်စူပါတာမီဒီယာပရိသတ်ကြီးများအားလုံးပဲမင်္ဂလာပါခင်ဗျာတရုတ်ဆောင်အောင်မင်းခန့်ဆိုလို့ရှိရင်တော့ MRD4 series တွေကနေတဆင့်ပရိသတ်တွေနဲ့အတော်လေးကိုရင်းနှီးကျွမ်းဝင်ဖြစ်ခဲ့ပြီးတော့မြန်မာနိုင်ငံကပရိသတ်တွေတော်တော်များများချစ်ခင်အားပေးခဲ့ကြရတဲ့မင်းသားတဦးလည်းဖြစ်ပါတယ်တရုတ်ဆောင်အောင်မင်းခန့်ဆိုလို့ရှိရင်တော့ဖန်ကဲအများပြပိုင်ဆိုင်ထားတဲ့မင်းသားတူလေးဖြစ်ပြီးတော့ပရိသတ်တွေအားလုံးအားကြခဲ့ရတဲ့အတိုင်းပဲဖန်ကဲလေးတူနဲ့လက်ထပ်သွားခဲ့တဲ့မင်းသားဆိုရင်လည်းမမပါဘူးခင်ဗျာခုချိန်မှာဆိုလို့ရှိရင်တော့တေဥဆောင်အောင်မင်းခန့်အနေနဲ့အမေရိကမှာပဲသူ့ရဲ့ဇနီးကျော်လေးနဲ့အတူနေထိုင်နေတာဖြစ်ပြီးတော့မင်းညကဆိုလို့ရှိရင်တော့အောင်မင်းခန့်ရဲ့ Facebook Social Media အကောင့်ကနေပြီးတော့ကလေးဖေဖြစ်တော့မှာမို့လို့ဝမ်းသာနေပြီးတော့ Ultrasound ဓာတ်ပုံလေးတွေကိုပါပရိသတ်တွေသိရှိနိုင်အောင်တင်ပေးလာခဲ့တာလည်းဖြစ်ပါလေ။ဒါကြောင့်မို့လို့လေဒီ post ရဲ့ comment out တွေမှာဆိုလို့ရှိရင်တော့ပရိသတ်များအနေနဲ့အရန်ကိုဝမ်းသာနေကြပြီးတော့မင်းသားအောင်မင်းခန့်ရဲ့အခုလိုမျိုးကလေးဖေးဖြစ်တော့မယ့်အတွက်ကိုလည်းဝိုင်းဝန်းဂုဏ်ပြုပေးနေကြတာလည်းဖြစ်ပါလေခင်ဗျာ။မင်းသားအောင်မင်းခန့်ဆိုလို့ရှိရင်တော့အမှုပညာလောကမှာ MRD4 series တွေကနေတဆင့်တက်လန်းလာခဲ့ပေမဲ့လေပရိသတ်အခိုင်အမာရရှိထားလို့အခုလိုမျိုးသူကိုအားပေးတဲ့ထဲကမှအမျိုးသမီးလေးတဦးကိုရွေးချယ်ပြီးတော့လက်ထပ်သွားခဲ့တဲ့အတွက်လေပရိသတ်တွေအနေနဲ့ချီးကျူးနေကြတာလည်းဖြစ်ပါတယ်။မင်းသားအောင်မင်းခန့်အနေနဲ့မကြခင်မှာကလေးဖေးဖြစ်တော်မှာမို့လို့ကျွန်တော်တို့စူပါဂျော့မီဒီယာပရိသတ်ကြီးတို့ထဲမှာရောမင်းသားအောင်မင်းခန့်ကိုအားပေးတဲ့ပရိသတ်တွေများရှိလို့ရှိရင်ဒီကြောင်းအနေနဲ့ပတ်သက်ပြီးတော့ပရိသတ်ကြီးတို့ရဲ့ထင်မြင်ချက်လေးတွေကိုလည်းမှတ်ချက်ပြုပြီးတော့ဂုဏ်ပြုပေးသွားခဲ့ကြပါဦး။မင်းသားအောင်မင်းခန့်လည်းခြေရတဲ့မိသားစုနဲ့သက်ဆုံးနိုင်သည့်ကြကြမာမာနဲ့နေထိုင်သွားနိုင်ပါစေကြောင်းကျွန်တော်တို့စူပါဂျော့မီဒီယာဖွဲ့သားများမှဆုတောင်းပေးလိုက်ပါတယ်ခင်ဗျာ။လက်စားထဲမှာပဲကျွန်တော်တို့ရဲ့ channel လေးအားဆိုရင်တော့ဖြစ်နမကြီးဆယ်လီနဲ့ဥပညာရှင်များရဲ့တင်ဆက်ကြအောင်များပြီမြန်မာနိုင်ငံတဝက်မှာဖြစ်ပေါ်နေတဲ့သတင်းတွေထူးများကိုပါအချိန်နဲ့တပြေးညီတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တာကြောင့်မို့လို့အခုချိန်ထိကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ရသေးလို့ဆိုလို့ရှိရင်တော့ subscribe လုပ်ပေးခဲ့ကြဖို့အတွက်ကိုလည်းတောင်းဆိုပါတယ်ခင်ဗျာ။ဒီ show အားပေးခဲ့ကြတဲ့ဒုတိယချိန်တိုင်းကိုလည်းကျေးဇူးအထူးတင်ရှိပါတယ်။နောက်ထပ် video မှာနောက်ထပ်သတင်းကြောင်းတစ်ခုနဲ့တကွာပြန်လည်ဆုံတွေ့ကြရအောင်ပါပရိသတ်ကြီးတို့ရေ။